ကြည်တော်ရှင်ဆရာတော်ရှင်သူမြတ်ကြီးဖေဟာယနေ့ညသာသနာတော်နှစ်2569နှစ်ကောဇာတက္ကရာ1385ခုနှစ်ဝါကောင်လပြည့်ကျော်17ရက်2023ခုနှစ်စက်တင်ဘာလ17ရက်တနင်္လာနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဦးကျော်ဝေဒေါခင်မေဝင်းသာကိုတိတိကျော်ဖြူအာဂျီဘောကပ္ပစီဆိုင်ကျောက်ပရောင်းမြို့မန္တလေးမြို့နဘဲရက်နေ့ကွယ်လွန်သူဖက်ခင်ဦးတင်ပေါင်းမိခင်တော်အောင်ကြည်တို့အားရည်စွေသာသမီများကောင်းမှုကွယ်လွန်သူဦးတန်းစိုးဒေါခင်အုံနှဲ့ကိုစိုးမိုးနိုင်တို့အားရည်စွေဥရဲလွင်ဒေါ်စိုးလက်လက်မိုးသာကိုကောင်းခန့်သမီးမနှင်းမြတ်နိုးဝေမိသားစုရန်ကုန်မြို့ဥဘောဒေါခင်မြေရွှေပင်နိုးစီနှင့်တဝိပန်းအိမ်မိသားစုမရယာမြို့ဖက်ခင်ကြီးဥဘောကြီးအသက်89နှစ်ပြည့်မွေးနေ့အလူနှစ်ဖက်သောဖက်ခင်တို့အားရည်စွေနှစ်ဖက်သောမိခင်ကြီးတို့အားမှုထားပြီးကိုတင်အောင်ဝင်းမဖြိုးကိခိုင်စင်ကာပူနှစ်ဖက်မိဘများယေစုရေဒေါက်တာဦးဝင်းကိုကိုဒေါ်မမိုးကြည်မိသားစုမန္တလေးမြို့မအောင်မြင့်မြတ်33နှစ်ပြည့်မွေးနေ့အကျိုးကုသိုလ်31ဖုံသားအားယေစုရေမထူးထူးခင်ကုသိုလ်ကောင်းမှုကွယ်လွန်သူဦးတန်းမော်၄နှစ်ပြည့်အားယေစုရေကျန်ရစ်သူဒေါ်ယူယူမှမိသားစုဆွေဘဟုစေးဆိုင်အောင်လန်းမြို့ကွယ်လွန်သူဖက်ခင်ကြီးဦးအောင်မောင်၅နှစ်ပြည့်အားယေစုရေသာသမီမြေတစုကွယ်လွန်သူကျေးဇူးရှင်ဖက်ခင်ကြီးဦးမြအောင်ခဏလပြည့်အားယေစုရေမေတ္တာရိပ်မြုံမိသားစုမန္တလေးမြို့မန္တလေးမြို့အထက20မှအငိမ့်စာဆရာမများဖြစ်သောဆရာမဒေါခင်ထေစုဦးဆောင်သောကထင်အဖွဲ့သားများ၏တရားလူဂွေလွန်သူဖက်ခင်ကြီးဦးထွန်းကျိုင်ငါးနှစ်ပြည့်အားရည်စု၏ဇနီးဒေါ်တန်းနှင့်သာသမီမြေတစုကျောက်ဆယ်မြို့ဒေါခင်မေမိသားစုမိခင်ကြီးဒေါခင်ခင်လန်အားမှုထား၍ဦးသိန်းထူဒေါ်သူစာလိုင်းတာမောင်မြတ်ထူးမောင်မောင်ဟန်မင်းထူးမိသားစုရန်ကုန်မြို့ကိုစင်မင်းထွန်းမဖြူတင်းတို့မွေးနေ့အလူပြူးလွေမျိုးဒေါ်မြင့်ကြီး93နှစ်ပြည့်မွေးနေ့ပြီးမျိုးကွယ်လွန်သူဖက်ခင်ကြီးဦးဆန်36နှစ်ပြည့်နဲ့မိခင်ကြီးဒေါ်ဆက်ဝင်18နှစ်ပြည့်တို့အားယေစုရဲ့ကျန်ရသူမိသားစုမုံရွာမျိုးဒေါက်တာကျော်မင်းဦးဒေါ်တင်းနေဦးချမ်းငိမ့်အောင်ဆေးယုံတို့ဤဖက်ခင်ကြီးကွယ်လွန်သူဦးမမောင်လေးအားယေစု၍ဓမ္မဒါနကုသိုလ်အဖြစ်စုပေါင်းဆင်ကျင်းပပြီးလို့အတော်အွန်လိုင်းဓမ္မသဘင်နဲ့ဆက်လင်း၍ကျေးဇူးတော်ရှင်ပေါမောက်ခချုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားတပည့်တော်ခြေတော်ဆုံးဥခတ်၍ယူသေးစွာရှောက်ထားအပ်ပါသည်ဖျားအဒနာတော်နှစ်2969နှစ်ကောဇာတက္ကရာ1385ခုနှစ်ဝါကောင်လပြည့်ကျော်17ရက်2023ခုနှစ်စက်တင်ဘာလ17ရက်တနင်္လာနေ့၌အွန်လိုင်းမှာဟောကြားအပ်သောဒုက္ခနိရောဓနှင့်ဒုက္ခနိရောဓကမိနိပဋိပဒာဒိဗေဖွင့်ဆိုချက်အကြောင်းတရားဒေသနာတော်ပုရဝါဒရီအတွက်အစဉ်မြင်တဲ့အဲ့တိပူကြိုးစားနေကြတယ်မြတ်စွာဘုရားကိုယ်တိုင်ကငါဟာဒုက္ခနဲ့ဒုက္ခနိရောဓဒီနှမျိုးပဲဟောတယ်ဆိုတော့သစ္စာလေးပါးတွေကဒုက္ခသစ္စာနဲ့ဒုက္ခနိရောဓဆိုတဲ့အကျိုးသစ္စာနှစ်ပါးကိုဟောတယ်လို့သိရှိတာပဲဖြစ်တယ်ဆိုလိုတာကပုဂ္ဂိုလ်တ attva ဆိုတာမရှိဘူးဒုက္ခနဲ့ဒုက္ခနိရောဓဆင်းရဲဒုက္ခဆိုတာရှိတယ်ဆင်းရဲဒုက္ခချုပ်ငြိမ်ခြင်းဆိုတာရှိတယ်လို့ဒီနှစ်ခုရှင်းပြတာပေါ့နော်အဲ့တော့သစ္စာ၄ပါးတဲ့ကအကျိုးသစ္စာနှစ်ပါးကိုရှင်းပြကြရအဖြစ်အကျိုးကိုပြောလို့ရှိရင်လေအကြောင်းတရားပါထက်သိပြီးတော့ကြည်ရအကြောင်းတရားကိုပြောရင်လေအကျိုးကိုထက်သိပြီးတော့သိရတာဖြစ်တယ်ပေါ့ဟောအဲ့ရပြောလိုက်တာကအကျိုးတော်တော်အကျိုးဆိုသည်မှာအကြောင်းကပြီးတော့အကြောင်းကပြီးတော့ဖြစ်တဲ့အကျိုးတရားဆိုမရှိဘူးဒါကြောင့်မြတ်စွာဘုရားကအနုရာဒာတို့ယဟန်ဒီတို့ဟောပြောဆုံးပါတဲ့အခါမှာပုပ္ပိသဟအနုရာဒဣတရဟိသဒုက္ခစေဝပညာပေမိဒုက္ခနိရောဓေသနုရာဒဆိုတဲ့
ปกุศลญาณได้คําว่าชื่อยะเข็งก็อยู่ยะคุขะมาอยู่อาหาทุกข์เนี่ยทุกข์นิโรธเนี่ยမျိုးကိုပဲဟောတယ်လို့ဒီလိုမိတ်ဆွေကြတာရှိတယ်ခုဒီကနေ့ဆုလိုတာကတော့ဒုက္ခအကြောင်းမဟုတ်ပဲနဲ့ဒုက္ခနိရောဓနဲ့ ဒုက္ခနိရောဓကပဲဒီနိဗ္ဗာန်ဆိုတယ်အဲ့ဒီနှစ်ခုရှင်မင်းပတ်တာကြပါဘုရားဒုက္ခနိရောဓဆိုတာတခြားဟာကိုပြောတာမဟုတ်ဘူးအများသိတဲ့နိဗ္ဗာန်ပဲနိဗ္ဗာန်ကိုရသဗျာကဒုက္ခနိရောဓလို့ပြောတာဘုရားဝါသာတိုင်းအာကုသကောင်မှုပြုတိုင်းပြုတိုင်းနိဗ္ဗာန်ကိုဥတည်ပြီးတော့လောက်ကြတာများတယ်ပေါ့နော်နိဗ္ဗာန်ကိုဆုတောင်းကြတယ် တိတုပဲဖြစ်စေမတိတုပဲဖြစ်စေအလုံးနိဗ္ဗာန်ကိုဥတည်ပြီးဆုတောင်းတယ်အဲ့တော့နိဗ္ဗာန်ဆိုတဲ့စကားလုံးကတော့တဏ္ဍာကကင်းလွတ်ခြင်းဆိုတဲ့အဓိပ္ပာယ်ရတယ်ဒုက္ခနိရောဓဆိုတာဆင်းရဲဒုက္ခချုပ်ငြိမ်းရလို့အဓိပ္ပာယ်ရတယ်ဒီကနေ့မှတ်သားရမှာကဒုက္ခနိရောဓဆိုရာရဲ့ ဒုက္ခနိရောဓသို့ရောက်ကြောင်းအကျင့်လမ်းစဉ်ဆိုရာရဲ့ဒီနှစ်ခုကိုမြတ်စွာဘုရားဘယ်လိုဟောခဲ့တယ်လဲဆိုလိုတဲ့အဓိပ္ပာယ်ကနိဗ္ဗာန်နဲ့နိဗ္ဗာန်ရောက်ကြောင်းတရားဒီဘက်ကပြောမယ်ဆိုရင်ဒုက္ခနိရောဓဆိုတာနိဗ္ဗာန်ဒုက္ခနိရောဓကပဲဒီပိဋိဝိရာဆိုတာနိဗ္ဗာန်ရောက်ကြောင်းတရား အဲ့တော့မြတ်စွာဘုရားသုံးတဲ့စကလုံးနဲ့သုံးရင်ဒုက္ခနိရောဓနဲ့ဒုက္ခနိရောဓကပဲဒီပဋိပဒါလို့ထို့တို့သုံးတဲ့နေပါဒီတိုင်းပဲသုံးတယ်ဒုက္ခချုပ်ငြိမ်းရဒုက္ခချုပ်ငြိမ်မှုနဲ့ဒုက္ခချုပ်ငြိမ်းရရောက်တဲ့ရောက်ကြောင်းจิตလမ်းစဉ်တို့ဒီပဲရအဲ့ဒီနှစ်ခုကို မြတ်စွာဘုရားဟောထားတဲ့အတိုင်းကြည်ကြရအောင်အလုံးအားမကြခဏကြာဟုတ်ကြလိမ့်မယ်ဒုက္ခနိရောဓဆိုတဲ့စကားလုံးကိုတပည့်စကြပါဠိတော်မှာလည်းပဲမြတ်စွာဘုရားအဓိပ္ပာယ်ဖွင့်ဆိုပေးထားတယ်မဟာတတိပဒနာတုတ်မှာလည်းပဲအဓိပ္ပာယ်ဖွင့်ဆိုထားတယ် တခြားသုတ်တန်တွေပါလည်းပဲအဓိပ္ပာယ်ဖွင့်ဆိုထားတယ်အဲ့ဒီအဓိပ္ပာယ်ဖွင့်ဆိုထားခြင်းဟာမြတ်စွာဘုရားရဲ့အဘောတိုင်းမြတ်စွာဘုရားဟောတာအတိအကျပဲဖြစ်တယ်အဲ့ဒါကိုအရင်မှတ်ရမယ်ဒုက္ခနိရောဓနဲ့ဒုက္ခနိရောဓကပဲဒီပဋိပဒါအဓိပ္ပာယ်ဖွင့်ဆိုခြင်းအဲ့တော့မြတ်စွာဘုရားကကတမင်းစာပိကဝေ ဒုက္ခနိရောဓရိယသစ္စာအရိယပုဂ္ဂိုလ်ရဲ့အမှန်တရားလို့ခေါ်ရတဲ့ဒုက္ခနိရောဓဆိုတာဟာပါလေဘာကိုဒုက္ခနိရောဓခေါ်ရလဲလို့ဆိုမြတ်စွာဘုရားအဓိပ္ပာယ်ဘယ်လိုဖွင့်ပြတော့ဆိုယောတတဝိရကနိရောဓော တတယဝတနာယဘဝတခုတိဆောင်နေတဲ့နေရာမှာအဝိဇ္ဇာရဲ့တဏ္ဍာရဲ့ကံတရားရဲ့ဒီသုံးခုကပေါင်းပြီးတော့တိဆောင်နေတာဖြစ်တယ်အဝိဇ္ဇာရဲ့တဏ္ဍာရဲ့ကံရဲ့အဲ့ဒါကိုအကျင့်ပြောမယ်ဆိုရင် ကိရိတာနဲ့ကံပေါ့ကိရိတာနဲ့ကံအဲ့ဒီမဲ့အဓိကလုံဆောင်နေတာကပြောရမယ်ဆိုရင်အဓိကနေရာမှာပါဝင်နေတာကံဆိုတာတဲ့ကိရိတာကပုံရေးချည်တယ်လူတွေကပြောရင်ကံလို့ပဲပြောကြတယ်ကိရိတာမရှိဘဲနဲ့ကံဆိုတာမဖြစ်ဘူးအဲ့တော့အရင်ကြတာကိုပြောမယ်ဆိုရင်ကိရိတာကအရင်ကြတယ် ဘဝတစ်ခုဖြစ်ဖို့အတွက်ကိရိတာနဲ့ကံနှစ်ခုရှိတဲ့ထဲမှာ
กิริตากะอธิกဖြစ်တယ်กิริตาสีมังกังสรဖြစ်တယ်กิริตาไม่สีกังไม่ဖြစ်ဘူးအဲ့ဒါကြောင့်မဟုတ်အဲ့ဒီกิริตาဆိုတဲ့ထဲမှာလည်းပဲกิริตาเสมิวရှိတဲ့ထဲမှာအဓိကကတဏှာပဲတဏှာကအဓိကခံခန္ဓာပါတယ်အဲ့ဒီအဓိကခံခန္ဓာပါတဲ့တဏှာကို ဥတီပြီးတော့မြတ်စွာဘုရားပြောတဲ့လိုမှာအဲ့ဒါကြောင့်မို့ယောတတယေဝတဏယအတိတဝိရာကနိရောဓောတွေ့တံမှုဆိုတဲ့တဏဟာအကျဉ်းချံမရှိအောင်ချုပ်ငြိမ်းသွားခြင်းအဲ့တော့နိဗ္ဗာန်ဆိုတာ လူချင်းတောင်းတမှုတွေလုံးဝကင်သွားတဲ့အဆင့်လို့ဆိုလိုတဲ့အဓိပ္ပာယ်ရတယ်။လူချင်းတောင်းတမှုတွေတွတ်တာမှုတွေအလုံးကင်သွားမယ်။အဲ့တော့နိဗ္ဗာန်ဆိုတဲ့စကားလုံးကလည်းပဲနိဝါနဘဝတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့တွေ့ထားတဲ့ဆက်ဆက်ပြီးတော့ပြီးနေတဲ့တဏ္ဍနာကတော့မြောက်သွားတာကိုနိဗ္ဗာန်လို့ခေါ်တာ။ အဲ့တော့အဲ့ဒီဒီပဲနဲ့တူတူပဲဒါကြောင့်မို့ဒုက္ခနေတော်ရဆိုတာပါတော့ဒုက္ခနေတော်ရကိုမြတ်စွာဘုရားကဒုက္ခရဲ့ချုပ်ရလို့မပြောဘူးဒုက္ခရဲ့ချုပ်ရလို့မပြောပဲနဲ့ဒုက္ခကိုထုတ်လုပ်နေတဲ့တဏအကျွမ်းမဲ့ချုပ်ငြိရလို့သူတို့ဆိုလိုတယ်အဲ့ဒါပါကြောင့် ဆိုလိုတာကအကြောင်းနဲ့အကျိုးမှာအကြောင်းကအဓိကလားအကျိုးကအဓိကလားအဲ့ဒါဆိုအကြောင်းရှိလို့အကျိုးဖြစ်နေတာလေအကြောင်းငြိမ်းမှအကျိုးငြိမ်းမှဖြစ်တယ်အကြောင်းချုပ်မှအကျိုးချုပ်မှဖြစ်တယ်ဒါကြောင့်မို့အကြောင်းရဲ့ချုပ်ငြိမ်းမှုကိုအဓိကထားပြောတယ်ဆိုပါစို့ယောဂဝေဒနာတစ်ခုကိုပျောက်အောင်ကုတဲ့ဆိုရင်ဒီယောဂဟာဘာကြောင့်ဖြစ်တယ်လဲ ယောဂဖြစ်ခြင်းအကြောင်းကိုအဓိကပြောင်းလို့မှဖြစ်တယ်။ယောဂဆိုတာတော့သူ့ကြောင့်ဖြစ်နေတာ။အဲ့ဒါနဲ့ပတ်သက်ပြီးတော့ဥပမာပေးထားတာလည်းရှိတယ်။မြတ်စွာဘုရားဟာဘယ်တော့မှဖြစ်ဖြစ်အကျိုးတရားပေါ်ကိုအဓိကထားတာမဟုတ်ဘူး။အကြောင်းတရားကိုအဓိကထား ဒါကြောင့်မို့ပရိသတ်သဘုတ်ပါဒဆိုတာကအကြောင်းလေးကိုခေါ်တာပဲဖြစ်တယ်။အဓိကအကြောင်းတရားတွေကိုဖော်ထုတ်တာဥပမာပေးတော့ပါပေးတော့စင်မြတ်စွာဘုရားရဲ့လှုပ်ဆောင်မှုဟာချင်းသေးတကောင်ရဲ့လှုပ်ဆောင်မှုတဲ့တူတယ်တဲ့။ပါဒတရားတွေနဲ့ပတ်သက်လာလို့ရှိရင်ဘုရားရဲ့ဆုံးမမဟုတ်တဲ့ပါဒတရားတွေမှာ သူတို့ရဲ့လှုပ်ဆောင်မှုကမြွေကွေမြေကွေတကောင်ရဲ့လှုပ်ဆောင်မှုနဲ့တူတယ်ချင်းသေးတကောင်ရဲ့လှုပ်ဆောင်မှုမြေကွေတကောင်ရဲ့လှုပ်ဆောင်မှုမတူကြဘူးတဲ့ဘယ်လိုပြောလို့ရအောင်ဆိုဆိုပါစို့အဝေးကနေလှမ်းပြီးတော့ချင်းသေးတကောင်ကိုညာနဲ့ပြင်မယ် ခွေးတကောင်ကိုညာနဲ့ပြင်မယ်ဆိုလို့ရှိရင်ခွေးတကောင်ကပြစ်တဲ့မြအောင်လိုက်ပြီးတော့ကြိုက်တာမြားကိုပဲသူကလိုက်ပြီးတော့ဖြတ်စီးတာချင်းသေးတကောင်ကြတော့အဲ့ဒါတော့မဟုတ်ဘူးပြစ်တဲ့မြအောင်ကိုခေမဆိုင်ဘူးဘယ်အနေပြစ်နေတာလဲပြစ်တဲ့လူကိုရှာ ဆိုတော့ကအเจ้าကိုပဲရှာတယ်အကျိုးမရှာခဲနဲ့ပြင်းခဲကိုရေကိုရတော့ခဲကိုလိုက်ကြိုက်တယ်ပြစ်တဲ့လူကိုမချီဘူးခဲကိုပဲကြည့်တယ်အဲ့ဒါဟာအကျိုးကိုသွားပြီးတော့ကုစားရတဲ့တူတယ်အเจ้าကိုမချီပဲနဲ့အကျိုးသွားအဲ့တော့ခဲတွေကဆက်လာနေပါပဲညာတွေကဆက်လာနေမှာပဲ ပြစ်လိုက်တဲ့မြားကိုကြိုက်မယ်ပြစ်လိုက်တဲ့ခဲကိုကြိုက်မယ်ဆိုရင်နောက်ထပ်မြားနောက်ထပ်ခဲရောက်လာအောင်ပါပဲလေ
chân đi chả rồi alo mà học phụ biết lại đêm nhà bé là ra đây bắt đầu biết thả đây biết lại đêm kề học bé là ra đây bắt đầu biết thả đây rồi biết biết đến lúc gì tạm biệt biết rồi anh đi đâu cái đó cháu ngủ phải sao biết đó ta cho một đi nhà mà lên đâu cả đi rồi đó sao thì đâu cả cũng bắt đầu phản ứng đi ra đâu sao đã đam hụt đã nạp phản ứng đi ra ta cho người đi đàn nào cũng về đi cả thà ra nhớ sao vậy bảo quá ô biết mà biết ô đàn nào về đi cả phải sao mà ở đó nếu mà số ra hà rồi cho ta ta yêu quá đàn nào ya adi ta vui ra cả đi rồi đó đã đam hụt đã nạp lúc chín hụt đã nạp cũng chưa mà phải sao này chứ mà được chứ số ở đó mà đâu có nhị mẹ, đâu có nhị nhị, đàn nào cũng chưa mẹ phải sao mẹ. Sa cô, ở đây đàn nào cũng xung bề bìa mẹ. Bất đi nơi đây cô, ở chuyên gia mẹ xì áo, xung lúc bìa mẹ. Mô đi, ở đây đoàn đàn mũ đi gần lúc nhau ổn lâu à mẹ. Ở nà lê ô, đoàn đàn mũ lúc hòa mẹ xì dây áo. Ở đây sẽ gần lâu nị nè. Đâu khả nì rõ ra gồm biết sao giá, đây về phân số ra phía chết. Đây về phân số ra. Đâu khả phía chóng, đất nà gồm phải xa mạ, đâu khả chóng nhây mạ phía chết. Chứ nó xô lô ra, nó. Ê rô, chắc tất nà đất khu phía là lô xin, biết sao giá ấy, ní xin nì cú, mà ta vô lô ra đất. Chắc tất nà đất khu phía là lô xin, biết tất nà gồm phía xin bụng mà chú ra nè, thì bây giờ ta làm phá chồng phía ta lê xô ra, cháu này áo phía xe mù chú ra. Thả đi cả về. Thế ra bây giờ hả, cháu ngủ về phía xa biết. À cháu phía xa lô xin, à chú hả tu hả tu, nhìn nó mà phía biết. Đi cả cháu. Mí lòng lô xin, mí bà cháu lòng nó lê. Mí lòng nào nhìn nó lê, mí bà cháu lòng nó lê xô ra cháu xa mù tu hả. Nào thầm là lòng mù rè hả. Thì cả bà cháu, bà ổ cháu mưu lâu nà lê. Ê ra gô thì cả phê xa. Số lù ra gà, tàn tì yà bùa mà, đâu khá ổ phà nì nì ra bà tù lê lù xuê, tàn nà. Tàn nà gô phê lại lù xì, kà ngô lê phê vi tạp xa tà lê. Kà ngô phê lại yên, bà hoa xa rào lê phê vi tạp xa tà lê. Bà hoa mà xì yên, đâu khá xa mì xì rô. Rồi đâu khá nhìn nà lê. Trú số lù ra, nó. Đã cho một đô khả nì rô đà sử ra, nì bà ngô dì nhô nà lực. Ê rô, nì bà sử rê hà gà, đô khả chô nhìn tòa rê sẹn ngô nì bà nô khó ra. Ê rô, ế rì đô khả sử ra bè hà rì đông sử rô. Nhà sá bà gà, nì chô bió rê khả mà, tăng khí tì nà bì sù bà rà nè khả rà đô khả. Phô yì rô đê đùi yà thà rê khả nà ngà bà hà đô khả vè. Đó chả tỏa sạp nè, ế rì khả năng ngà bà. Khả năng ngà bà châu nhây mà, đâu khá xóa châu nhây mẹ, đâu xô lô rì. Ế rì khả năng ngà bà châu nhây ọ, bà lô ọm nè, trái đà mù trần ạ gô phê xa ạ mẹ, đâu xô lô rì. Ế rò trái đà mù trần ạ lô ọm mẹ phít đô lô xì, ế cháu mẹ xì đô yên, đâu khá xô rì, châu đi á lê mẹ xì đô. Số lũ ra gà nê bà ngô tiêu phò rè khả mà. Khả nà ngà bà tì châu khả. Khả nà bà ngà bà gô phía xì ra đệ trần nà tì châu khả tà bù rìa. Châu khả nè châu khả tà bù rìa nà khu sà lâu mà phía thả gà ú bì nà à bù tì tù. Ở đó dê lì xì rè bìa ra. Ú bì nà châu khả nè châu khả tà bù rìa nà miu rùi à bù tì mà phía chân tì. Ấy nè mà tì gà rì chà rò à bù tì gô, à bù tì hê tù, à bù tì nì bây tàng đô tàu nè tà rò. Thạp phuèn nè, sà gà lâu mù chì mè xoay à bù tì mà phía chân. Châu khả tì sà nè tà bù rìa tì sà mà phía tò rà gô nè bà nà khó nè. Nó xin xin nè à. Nhi bàn sử ra bà đu hà rô, sô yên, đâu khá lê mì sì rô, đâu khá tà bù rìa lê mì sì rô. Đâu khá nè, đâu khá phía cháu tìa, nà khu ú bây nà, à bù tì nì rô rô,
lo so le shi de da se se ni be pa li sa be ni ba a ri dai me a lo ti ga sia ri ja lo apoti ko apoti ni bai dan so pi lo tha phwe mya de tu lo apoti ye dai be ga ma phit chin lo so lo de dukkha le ma phit daw bu dukkha phit chao ta ya ma shi daw thi twa chao dukkha ma phit daw bu a ra ha nibbana me so a lo nibbana so a khana ri ma shi daw da lo so lo de dai be shin ne bo no shin ni a ri shin na ko be shauk aw shauk pi daw sin da me so yin shauk ko mya ya phet so bya ho da de dai be ga dabba shin ni dukkha chou ngain na nibbana so dukkha so da ba le khana nga ba a ri khana nga ba ma shi daw da ba chaung ma shi da lo a chaung phit de tabu ri ya ma shi daw lo a na khu so lo ngain ma le a chang ko phe lai de kha ma dukkha sa ma shi daw ma shi daw ye a ri ubaina apodi dukkha ne dukkha phit chao taya di na khu ma shi daw u so lo shi ye nibbana me lo tru so lo de bo a ro lao ne ma chin na te u so lo shi ye nibbana ko sin sa ji au ta chu tau dan ni ma nibbana ko bawa nirodha lo tau ne bawa nirodha bawa chou ngain na bawa nirodho nibbana bawa chou ngain mu thi nibbana lo taw ne a lo taw na bawa so da ba rong so mi khana nga ba phit chin khana nga ba phit ni da ko bawa a ri khana nga ba phit mu so de bawa a pi tat twa ra chou ngain twa ra ma phit daw ra ha nibbana da na shin na todo nibbana a chang ko yee lu shin shou thwe kon da ro mya mya shou thwe ni de nibbana ne patet la lu shin no a long ko shou thwe ao yee cha de a ro shin shin ni myet saw pya ho ra ro dukkha nirodha so ra nibbana me bawa nirodha so ra nibbana me lu lu pyo tha ti lu shin tha la phit de bo အဲ့ဒီဒုက္ခနိရောဓဘဝနိရောဓဖြစ်ဖို့ရအတွက်အကြောင်းတရားပါရှင်းရမှာဖြစ်တယ်။အဲ့ဒီအကြောင်းတရားကဒုက္ခတပုရဘဝတပုရဒုက္ခကိုဖြစ်စေတတ်တဲ့အကြောင်းဆိုတာဘာလို့ဆိုရင်အတ္တကအကြောင်းကကိလေသာပဲ။ကိလေသာကိုဒီနေရာမှာဥဆောင်နေတာတဏှာလို့ပြောလိုက်တာ။ပဋိစ္စသမုပ္ပါမှာခေါင်းစဉ်တစ်ခုဥဆောင်မှုတရားနှစ်ခုပေးထားတယ်အဝိဇ္ဇာနဲ့တဏှာရှေ့ပိုင်းမှာတော့အဝိဇ္ဇာပစ္စုပန်ဘဝမှာတဏှာဟုတ်အဲ့တော့တဏှာကိုဖယ်လိုက်လို့ရှိရင်နောက်ကကိလေသာတွေကံတွေငြိမ့်တော့မှာပဲကံနဲ့ကိလေသာငြိမ့်သွားလို့ရှိရင်နောက်တစ်ခုဖြစ်ဖို့ဆိုတာအောင်ရှိတော့အဲ့တော့နိဗ္ဗာန်ဆိုတာမြတ်စွာဘုရားဟောထားတာရှင်းရှင်းလေးပဲအဲ့ဒါကိုထက်ကရာဆရာကြီးဖွင့်တဲ့အခါကျတော့ဥပိ္ပဏအပ္ပိုတိဥပိ္ပဏဒုက္ခသစ္စာနဲ့သမုဒိယသစ္စာနှစ်မျိုးတို့ဤအပ္ပိုတိမဖြစ်မှုသည်တဏှာလည်းမဖြစ်တော့ဘူးတဏှာကြောင့်တဏှာထုတ်လုပ်တဲ့ဒုက္ခဆိုလည်းမဖြစ်တော့ဘူးဒီသစ္စာနဲ့ကူမရှိတော့တာမဖြစ်တော့တာကိုနိဗ္ဗာန်လို့ပဲဒီလိုပြောတာဒါသဘောဝါကြတယ်ရှင်းနေရှင်းနေနောက်ဒီရဲ့ရှင်းညင်လို့ရှိရင်နိဗ္ဗာန်ဆိုတာကိုမြတ်စွာဘုရားကဘာနဲ့သိဟုတ်ဖော်ထားတော့ဆိုရင်တပ္ပသင်္ခါရသမထောတဲ့သင်္ခါရဟုသမ ्या ချုပ်ငြိမ့်သွားတာနော်မိတောင်နေတာမိငြိမ့်သွားတယ်ဆိုလိုပဲမိဆိုတာမရှိတော့ဘူးငြိမ့်သွားပြီမိလောင်နေတဲ့နေရာမိငြိမ့်သွားပြီတို့တူရဲ့သင်္ခါရတွေဖြစ်နေတဲ့နေရာသင်္ခါရတွေငြိမ့်သွားပြီအဲ့ဒါနဲ့သိုပ်ပေါ်တာအဘသင်္ခါရတပ္ပထောဆိုတော့အဲ့ဒီစကားလုံးကလည်းအတ္တမရှင်နေဒါဖြင့်သင်္ခါရဆိုတာဘာတွေတုံးဆိုဥဒိဏ္ဏနေပဲဒီခဏငါဘပဲပြန်ရသင်္ခါရဆိုတဲ့အရာမှန်သမျှဟာရှုံးနိုင်ရလွယ်လို့တခြားမရှိတော့သင်္ခါရဆိုတာအကြောင်းတရားတွေပေါင်းစပ်ဖန်တီးထားတဲ့အရာဆိုတာယုတ်တဲ့နာနေပဲကုန်။အဲ့ဒါတွေလုံးဝငြိမ့်သွားတယ်ဆိုတော့အနိဗ္ဗာန်ဆိုတာသဘသင်္ခါရသမထပဲ။သင်္ခါရတွေချုပ်ငြိမ့်သွား။
วิปัสสนาเตียอัธุเดขะมาตะฉิ่งลุโชติยานันเตียโหชุมันนี่รอโยติยานันเตียนี่เพิ่นผู้เป็ดหมู่นี่ตีนี่แหละอนิจจังตีเลยทุกขะเปราโหตีเลยโกโลโลบามาไม่อยากอูสุเรนัตตะตะโบโหตีนี่อนิจจังทุกขะนัตตะโหตีราหะยุคนะโหตีนี่ราเว้ยဖြစ်တယ်ပေါ့เนาะวิปัสสนาเอริ သင်္ခါရတရားတွေရဲ့ရောက်ရက်ခံမတည်ငြိမ်တဲ့အနေထားတွေကိုသိနေရတာအဲ့သင်္ခါရတွေလုံးဝချုပ်သွားပြီဆိုရင်အနေအဆာဆိုတာမတွေ့ရတော့ဘူးဒုက္ခဆိုတာမတွေ့ရတော့ဘူးနတ္တဆိုတာမတွေ့ရတော့ဘူးသင်္ခါရရှိနေသမျှဒီပုံရိပ်တွေရှိနေမှာမမြဲတဲ့ပုံရိပ်เนาะမမြဲတဲ့ပုံရိပ်ဒုက္ခပိတဲ့ပုံရိပ်ကိုယ်ပါမှလုံးလို့မရတဲ့ပုံရိပ်တွေ ဒီတဘာဝတရားရှိနေမှာအဲ့ဒါဒီမရှိတော့ဘူးဆိုရင်ဒါသဗ္ဗသင်္ခါရသဗ္ဗတ္တသင်္ခါရတွေငြိမ့်သွားတယ်လို့ပြောတာနောက်စကလုံးတစ်ခုကပါတော့ဆိုရင်တပ္ပုပတိပတိနေတ္တကတဲ့တပ္ပဥပတိပတိနေတ္တကတပ္ပဆိုတာအလုံးစုံသောဥပတိဆိုတာအကျဉ်းချုပ်ရင်ကိရိတာကံခန္ဓာနော်ကိရိတာရဲ့ကံရဲ့ วิปากะก็ขันธ์กิริตาเนี่ยกันเนี่ยวิปากะก็ขันธ์กิริตาเนี่ยกันอ่ะอาจารย์เตียวิปากะอาจารย์เตียอุปริสุราขันธ์ก็เลยอุปริขอเลยกันเตียก็เลยอุปริโดขอเลยกิริตาก็เลยอุปริโดขอเลยอ๋ออุปริสุราเนี่ยเออกันกิริตาวิปากะนี่สุดะอุปริฤดูลงว่าส่งลงไล่ได้สอ ကံကိလေသာတွေရဲ့အကျိုးလည်းမရှိတော့ဘူးကံလည်းမရှိတော့ကိလေသာလည်းမရှိတော့ဒါမရှိတော့ခြင်းကရှိရာကနေပြီးတော့လုပ်တယ်မရှိတော့ဘူးငကုတဲကမရှိတာမဟုတ်ဘူးအဲ့ဒါနဲ့တွားရောလို့မရဘူးငကုတဲကမရှိတာပါတော့လူတွေပြောကြတဲ့ယုံကြိုလိမ်မွေပစွန်သွေးစွာလက်အမွေမရှိဘူးဆိုတာငကုတဲကမရှိတာ ယုံမှချုပ်မပေါ့ဘူးဆိုတာလည်းငကုတဲ့မတော့ကမှမရှိနိုင်တဲ့အရာတွေမရှိနိုင်တဲ့အရာတွေကိုပြောရင်လုံးယုံချိုလိမ်မွေပစွန်သွေးလို့ပြောလို့ရှိကြတယ်ပေါ့နော်တော်တော်တချို့ကျမ်းတွေမှာတော့ជីနို့ဆိုတာထည့်ပြောတာရှိသေးတယ်နော်ជីနို့တဲ့ជីမှာနို့မရှိဘူးနို့တိုက်တရဝမဟုတ်ဘူးဒါကိုជីနို့လို့လည်းပြောတယ်တချို့ကကကခိရာ เราไม่ใช่ได้เราไม่ใช่ได้อ่ะชีตะพันป่วนชีตะพันป่วนก็อป่วนไม่ใช่อติตันไปแล้วตีดาဖြစ်တယ်ยอมไม่อ่ะแลอป่วนไม่ใช่อติตันเต็นอป่วนไม่ใช่เว้เนี่ยตีได้อเปญမျိုးเนี่ยใช่เลยโลกมาเนาะชีตะพันนูบารู้อะไรเนี่ยอป่วนไม่ป่วนเว้เนี่ยอติตีดาดิถ้าเจ้าเยตะพันป่วนสอชาลงไม่เอาเออโลกมาไม่ใช่ได้อ่ะ နိဗ္ဗာန်ဆိုတာမရှိတဲ့အရာမဟုတ်ဘူးရှိနေတဲ့သင်္ခါရတွေချုပ်ငြိမ့်သွားမှုဆိုတာရှိတယ်ဒုက္ခဆိုတာရှိလို့ဒုက္ခချုပ်ငြိမ့်မှုဆိုတာရှိတယ်မိလောက်နာဆိုတာရှိလို့မိငြိမ့်တဲ့ဆိုတာရှိရတယ်ယောဂဆိုဖြစ်မှုဆိုတာရှိလို့ယောဂပြောင်းမှုဆိုတာလည်းရှိတယ်အဲ့ဒါကြောင့်ရှိတရားလို့ပြောတာနော်ရှိတရားလို့ပြောတာမှန်တော့သင်္ခါရတွေချုပ်ငြိမ့်သွားတယ် ဥပရိဆိုတဲ့ခန္ဓာခိတိတာတွေကံတရားတွေအလုံးစွန့်လွတ်လိုက်တယ်အဲ့ဒါကိုနိဗ္ဗာန်လို့ခေါ်တယ်သူပြောတာနော်အဲလွတ်စွန့်လို့တဲ့သူကတပ္ပုပတိပတိနေတဲ့ခေါ်ဘုရားသောအဖြစ်နိဗ္ဗာန်ရဲ့အထိပ္ပယ်ကိုဖွင့်ဆိုတဲ့အခါမှာနက္ကတိစကလုံးနေနဲ့ဖွင့်ဆိုတယ်စာတာဖြစ်တယ်ဆိုတာယုံနေတာ အစာတာမဖြစ်တော့ဘူးဆိုတာနေပါဘူဒ္ဓပေါ်လာတယ်ဆိုတာယုံနေတာအပုဒ္ဓပေါ်မလာတော့ဘူးဆိုတာနေပါအဲ့ဒါနေနဲ့အစာတံအပုဒ္ဓံဆိုတဲ့စကားလုံးနေနဲ့လေနေပါဘူးဖွင့်ဆိုတာလေးရှိတယ်ပေါ့နော်ပယနဲ့ခေမနဲ့လည်းဖွင့်ဆိုတာခန္ဓာငါးပါးရှိနေလို့ရှိရင်ပေးရဖြစ်တယ် တကြောခန္ဓာငါးပါးသည်ပယဥပ္ပါရောပယဖြစ်ပေါ်လာတာကပေး
อันนี้อนุปาโรคิมาไม่ผิดพอดาก็ญิญญะเนี่ยนิพพานเนาะไอ้เหล่าเนี่ยอธิบายพอดาอะไรสิเด้อบ่เนาะเอ้อจ้ะเนกาทีฟ3ทาเด้อเนกาทีฟเนี่ยพอป่ะดาปู่พี่รอชินเนตัวออกสีดาเนี่ยไม่สีดาเนี่ยขุตั้วพี่รอป่ะเด้อะขุบอกเด้ตับะติงคาระตะมะท้อรู้ตับุบดิปดิในแต่กอรู้สว่าอศีเนี่ยตั้วป่ะดาเนกาทีฟบ่ป่าว นิพพานเจ้าบอกเลยนิพพานเนี่ยเปล่าล่ะพอกูด่าถ้าจะมูทุกขะนิโรธาสรว่ากูธรรมสัจจะปาลีโรมาย่อมาตริปรณะต้องมาย่อติโลได้เป็นพ้นสุดท้ายเลยตนาชุบเดสุรเนี่ยมาตะคานิพพานมาชุบเดลุสรุษิยเอ้อเนี่ยปฏิบัติรอ ตนาเยชุบยิ้มหูสว่าสิ้นใจเลยตนาก็ไปมาชุบท่านโน้นนิพพานมาชุบได้ส่วนนิพพานไม่อยากตีเลยอยากกูดูเรียนนิยธานะรู้สิ้นใจไม่เนี่ยเลยเนี่ยสวดยากมาตริปรณะต้องมาทับไปรู้สิ้นท่าเลยอะไรเนี่ยปฏิบัติเนาะตาปณิตาตนากัตถะปิหิยมานาปิหิยติ ตนาลงวะอจွင့်แม่เพชามุวะนิพพานโลสุรุษิยเอริตนามะกูเพมาเพชามะเลยไอ้ตนาเพมาชุบตัวละเลยเปเนี่ยมาเพชาไล่ตาเลยสรณะปะตะวิชินเนี่ยขาจะรอเนาะเปมาตนาชุบตัวละเลยโลสุยิ ยันลงกิปิยรูปันตาตารูปันอิทธิตาตนาปิหิยมานาปิยติอิทธะนิโรธสามานานิโรธสติตุผิดเนี่ยมาไว้ชั่ววาแล้วก็มาชิกขินเสียกองเนี่ยนิดเสียกองเนี่ยชุนันสิเดตายะเวสิเดอยู่นั่นนี่สิสิรู้เว ปุรุเรนตระวาริหาตรัยตานี่จ้ะเนาะปิยรูปะตัตตรูปะสว่าปิยรูปะสว่าปิยยุคตัตตยุคหรือเปล่าไม่รู้ยุคเดียวเปล่าเราไม่รู้ดีเนี่ยรูปะสว่าตะโบเนาะปิยรูปะตัตตรูปะสว่านิดเสียกองเนี่ยตะบาวะเนาะตายะเวกองเนี่ยตะบาวะฤษีเนี่ยอย่าสว่าบ่าวเปล่าเราต้องสอติงขารฤทธิ์เนี่ยมา ลูรีใจเดียร์อยู่เปล่าล่ะลูรีนิดแต่จินนั่นนี่เดียร์สรุปย้อมมาส่วนบารมีส่วนเมื่อสีหาลูรีเอใจเพ่นาเลยลูรีเอใจเพ่เนาะตระวารีเอใจกับเมื่อสีนานาเลยกายะมันน่าสุราลูรีเอใจเพ่นี่เมื่อสีนานาเลยกายะมันน่าที่ชอบคือลูรีเอใจเพ่ ไอ้ริบอมาตายาจ้ะเลยไอ้เราเมื่อสิ่งอุดเวดาร์เลยน้าอุดเวดาร์เลยนักเขาอุดเวดาร์เลยเลี้ยอุดเวดาร์เลยกูกายาออกมาเวดาร์เลยกูสิ่งใดอุดเวดาร์เลยไอ้เราเรียกเวดามไอ้ริมาเวดาร์เลยแต่หน้าเป็นมาชุดอะไรส่วนไอ้ริมาเป็นชุดที่พิเศษเนี่ยมาเป็นชุดเป็นเลยเป็นมาเป็นมาเลยไอ้ริมาเป็นเป็นทุกส่วนเลยบอกน้องแต่หน้าชุดเดียว เออในแบบเนี่ยเป็นลูกเสสตุนสุรุษีเต็งคาราลีชงยิ่งเนี่ยเส้นมีไหลทางเนี่ยเดียดเดียดจะน่าพิจารณาเนาะจะน่าพิจารณาลงว่าชงยิ่งตัวเลยนอกจากพิเศษจะไม่ใช่หรอกเออลูกพิเศษจะไม่ใช่หรอกวิปัสสนาเนี่ยเส้นเนาะปัจจุบันพิเศษกว่าเนี่ยอุริยาวิญญาณพิเศษ ปีเอเปียกกูเวียนเนี่ยปีงานยามพิเศษปีเราเอร่าในสัตว์ลังส่งตัวเราเวปีงานยามมาในสัตว์ลังส่งตัวเราตัวเราเสร็จปีเราโยกิปกุเยติญญาณนี่เรามาบาปเสียดูเอร่าลูกพิบีเปียนนี่เรียาดักคู่หาอันนี้มีอะไรท่าลูกเจ้าเสียยี่ลูกมีนากะยานะอ๋อ
อันนี้จีเบลุเนี่ยนะอริตวะญาณเอริกิเลสตาฤดิโหดิบ่ติงขารตะญาฤดิกูสนลุฉินลาดาโตมุอริติงขารตะญาฤดิกาลุ่มเหี่ยวฉินลาดามุสิติกะญาตาญาลุ่ลั้นกูชาดาปฏิติงขาญาเนาะเนบิดาญาณมุสิติติงขาญาดาวปิรอเอลุ ปยัญญาเยอริโนญาเยนิพพานญาสิเปญญีงวยลาเดทีตองค์ก็ตะด้วยเนาะจောက်เสียลุเมียนลาเดอเป็ดลุเมียนลาเดญีงวยลาเดสิเปญลาเดเอ้อละตะด้วยสิเปญลาลุลุฉิ่นลาเดมุสิติกะมะตาญาลุฉิ่นลุลุลั้นโกชาเดปฏิเทศขาญา သင်္ကာရတရားတွေပေါ်မှာလွတ်လန်းကိုရှာပြီးတော့သင်္ကာရတရားတွေရဲ့သဘာဝပေါ်မှာစိတ်တိတိငြိမ့်ငြိမ့်ထားနိုင်တဲ့အစဉ်ရောက်သွားတယ်။ရှေ့ဘက်ကစိတ်မတိငြိမ့်ဘူး။ကြောက်เสียလို့တွေးနေတာစိတ်ငြိမ့်တာမဟုတ်ဘူး။အန္တရာယ်ကြီးလို့တွေးနေတာလည်းစိတ်ငြိမ့်တာမဟုတ်ဘူး။နော်စိတ်ပြည့်เสียကြီးလို့တွေးနေတာလည်းစိတ်ပြည့်တာစိတ်ငြိမ့်တာမဟုတ်သေးဘူး။လွတ်ချင်တယ်လို့စဉ်းစားနေတာလည်းစ
အဲ့ဒါတွေအကုန်လုံးကင်းသွားပြီဆိုတဲ့ခါကျတော့ပဋိသင်္ခာညာ။တင်္ခါရတွေပေါ်မှာဒီလူရှုနိုင်သွားတယ်။အဲ့ဒီတင်္ခါရတွေပေါ်မှာတိတိညင်ညင်ရှုနိုင်တဲ့အချိန်ကျတော့မှခုနကတင်္ခါရတွေရဲ့ချုပ်ဆုံးတဲ့နိဗ္ဗာန်ကိုမြင်လိုက်တာနဲ့တပြိုင်နက်တဏှာပြောက်သွားတယ်။တဏှာကိုဖယ်လိုက်နိုင်တယ်ပေါ့။အဲ့တော့နိဗ္ဗာန်ကအာယုန်အနေနဲ့ပဲရှိတယ်။တင်္ခါရတရားတွေချုပ်သွားတာကိုမြင
ဖဲမဖဲတာတော့လို့ပြီးမျက်စိပေါ်တွေ့တာရတဲ့နာကမျက်စိမှာပဲချုပ်တယ်နားပေါ်တွေ့တာရတဲ့နာနားမှာပဲချုပ်တယ်နှာခေါင်းပေါ်မှာတွေ့တာရတဲ့နာတခြားနေရာသွားချုပ်တာမဟုတ်ဘူးဒီပေါ်တွေ့တာအဲ့ဒီမှာပဲဖြစ်တယ်ထို့တူပဲရူပယံတရံကနောရတယံဖုဒ္ဓဘာယုဓမ္မယုလို့ဆိုတဲ့အယုံ၆ပါးပေါ်မှာတွေ့တာရတဲ့နာလေအဲ့ဒီအယုံ၆ပါးမှာပဲချုပ်သွားတယ် ထို့တူပဲထိတွေ့မှုအယုံနဲ့ဝတ္ထုနဲ့အယုံနှစ်ခုစုံတယ်မျက်စိနဲ့အဆင့်အယုံနှစ်ခုစုံလိုက်တယ်နားနဲ့အသံနဲ့နှစ်ခုစုံလိုက်တယ်စုံလိုက်တဲ့အခါအသိစိတ်ဖြစ်လာတယ်အဲ့ဒီအသိစိတ်စက္ခုဝိညာဉ်သောတာဝိညာဉ်ကာနာဝိညာဉ်ဆိုမြင်သိစိတ်ကြသိစိတ်နော်နံသိစိတ်လျက်သိစိတ်ထိသိစိတ်တွေ့သိစိတ်အဲ့ဒါတွေအယုံ အဲ့ဒီပုံမှာလည်းပဲတူကတွေ့တာတယ်အဲ့ဒီတွေ့တာတဲ့တဏှာသည်အဲ့ဒီမှာဖြစ်ရင်အဲ့ဒီမှာပဲချုပ်တယ်သူဆိုလို့တယ်အဲ့ဒီလိုတွာရရဲ့အာယုံရဲ့စိတ်ရဲ့ဝိညာဉ်ရဲ့သုံးခုပေါင်းလိုက်တဲ့အခါကျတော့ဖတ္တဆိုတာဖြစ်လာတယ်အဲ့ဒီဖတ္တပုံမှာတွေ့တာတဲ့တဏှာဟာလည်းပဲအဲ့ဒီမှာပဲချုပ်သွားတယ်နော်ဖတ္တဖြစ်လာရင်ဖတ္တကြောင့်ဖြစ်တဲ့စိတ်ခံစားချက်ဝေဒနာ
က်ပြီးတော့မသားမှုတွေစိတ်ဆော်မှုတွေတွေ့တာမှုတွေစိတ်ကူးမှုတွေကြံစည်မှုတွေအဲ့ဒါတွေအားလုံးအားလည်းပဲသူနေရာမှာပဲချုပ်သွားကြတယ်ချုပ်တဲ့အခါမှာနိဗ္ဗာန်ကိုတွေ့လို့ချုပ်တယ်သင်္ခါရတွေချုပ်ငြိမှုကိုတွေ့လို့ချုပ်လိုက်တာလို့ဆိုလို့တယ်အဲ့ဒီလိုကိုယ့်ရင်ထဲမှာဖြစ်ပေါ်နိုင်တဲ့ကိလေသာတွေဟာဖြစ်နေစေတွေချုပ်တာလည်းမဟုတ်ဘူးဖြစ်နော်ဖြစ်ပြီးသားတွေချုပ်တာလည်းမဟုတ်ဘူးတဏှာဆိုတာဖြစ်ပြီးရင်သူ့တဘာဝလျောက်သူချုပ်သွားမှာပဲတဏှာဖြစ်နေတဲ့အချိန်မှလည်းပဲချုပ်မှာမဟုတ်ဘူးရှိနေတယ်သို့တော့အကြောင်းရှိလို့ဖြစ်လာမဲ့အခြေအနေရှိတဲ့တဏှာဖြစ်ဖို့အကြောင်းတရားတွေကိုဖယ်ရှားလိုက်နိုင်လို့ချုပ်သွားတဲ့ဟာမျိုးဆိုလို့ရပေါ့အဲ့ဒါသဘောပေါက်ဖို့ကဘယ်လိုဟာသဘောပေါက်ရမလဲလို့ဆိုရင်ကိုယ့်ကိုမေးခွန်းထုတ်ကြည့်လိုက်တပင်တပင်ကအပွင့်နေပွင့်နေအတိမတိသေးဘူးပွင့်နေပွင့်နေအဲ့ဒီတပင်ကိုရှည်တော်မြင့်ဖြတ်လိုက်တယ်ရှည်တော်မြင့်ဖြတ်လိုက်လို့ရှိရင်အဲ့ဒီအပွင့်အ
ဒီကိလေသာကလည်းပဲပုံမှန်အနေထားအဖြစ်ဖြစ်မှသေးကြတယ်။ ဒီကိလေသာကလည်းပဲပုံမှန်အနေထားအဖြစ်ဖြစ်မှသေးကြတယ်။သို့တော့ဖြစ်လာမဲ့အနေထားတွေကိုဖြစ်စီပြလိုက်တယ်။အဲ့ဒါကိုပြောတာအနုတ္တယဥပ္ပေတယ်ဆိုတာအဲ့ဒါကိုပြောတာပုစီဘယ်လတီပိုတန်ရှယ်လတီပေါ့ဖြစ်နိုင်ခြေကိုဖယ်လိုက်တာ။ဖြစ်နိုင်ခြေတွေကိုဖယ်တာသူ့ကိုဖယ်တာမဟုတ်ဘူး။ဖြစ်လာမဲ့အနေထားတစ်ခုတွေကိုမဖြစ်ရအောင်ကြိုတင်ရှင်လိုက်တာ။ဘီဝေးရှောင်မလောင်ငင်တာဆိ
ဟာတွေကိုစောစောจุติเผยชาထားတယ်အဲ့ဒါမျိုးပြောတာလေမိဝေရှောင်မလောင်ငယ်တာဆိုမလောင်ငယ်ကတာစီထားတယ်မိလောင်စားတွေကိုမရှိတဲ့အောင်လုပ်ထားတယ်မိလောင်မဲ့အရာတွေကိုจุติပြီးတော့เผยชาထားတယ်အဲ့ဒါမျိုးပဲเนาะအဲ့ဒါလို့จุติပြီးတော့เผยชาတာလို့မိလောင်ရင်ဆိုတာမဖြစ်တော့အဲ့တော့ဒုက္ခนิโรธဆိုတာနိဗ္ဗာန်ကိုပြောတာ နိဗ္ဗာန်ကိုလည်းမြတ်စွာဘုရားအခုလိုပဲသရုပ်ဖော်တယ်တဏှာကိုအကျွတ်မဲ့ဖယ်ရှားနိုင်တဲ့ဖယ်ရှားမှဒုက္ခနဲ့ဒုက္ခနိရောဓဒုက္ခနိရောဓဆိုတာဒုက္ခနဲ့ဒုက္ခသုရိယဒီနှစ်ခုရဲ့မဖြစ်ရသဗ္ဗတင်္ခါရသမထတင်္ခါရတွေအလုံးငြိမ့်သွားတာသဗ္ဗဝိတိပတိနေတဲ့ကဥပရိဆိုတဲ့ခန္ဓာကိလေသာ ကံတရားတွေရဲ့ငြိမ့်သွားတာကံတရားတွေကိုဆွံ့လွန်နိုင်တာအဲ့ဒါကိုနိဗ္ဗာန်အဲ့ဒီနိဗ္ဗာန်ရဖို့ရအတွက်ဘာလို့လောရမလဲရောတတ္တယေဝတ္တယတဏ္ဍကိုဖျက်ရှားပြရမယ်လက်ကြံမရှိအောင်ဖျက်ရှားတာကိုအတ္တိတဝိရာကနေတော့ဝိရာကဆိုတာဒီနေရာမှာဖျက်ရှားနိုင်တဲ့စွမ်းရည်တတ္တိရှိတဲ့အရတ္တမဲ့နဲ့ဖျက်ရှားတာကိုပြောလို့တာအတ္တိတကအကြံမရှိအောင်ဝိရာကကအရတ္တမဲ့ အတိတဝိရာဂနိရောဓတမန်ဖေရှားရမဟုတ်ဘူးတမန်ဖေရှားရကဥပမာတူတယောက်ဟာစိတ်ပြည့်ညင်ွေသွားပြီးတော့တဏှာလွတ်လွတ်ရတယ်သို့တော့သူကလုံးဝအပြိတိုင်အပြိတိုင်လွတ်တာမဟုတ်ဘူးခိတ္တခဏစိတ်ပြည့်လို့တွေ့တာမှုကင်းသွားတာပဲရှိတယ်အတိတဝိရာဂဆိုတာနောက်ထပ်ပေါ်ကိုမပေါ်အောင်ဖေရှားနိုင်အောင်ဆိုလို့တယ်ပေါ့ဒါကြောင့်မို့အကျွင့်မဲ့ရတ္တမဲ့ဖြစ်အကျွင့်ကြံမရှိအောင် ဖယ်ရှားနိုင်မှာဒုက္ခနိရောဓဆိုတာကိုရမယ်အကြောင်းတရားရဲ့ကုံစုံမှုကိုကြည့်ပြီးတော့မြတ်စွာဘုရားဒုက္ခနိရောဓဆိုတာကိုဟောပြောတာဖြစ်တယ်ပေါ့အဲ့ဒီဒုက္ခနိရောဓဆိုတဲ့အဆင့်ကိုရဖို့ရအတွက်ဘာလို့ရမလို့ဆိုဒုက္ခနိရောဓကမင်းဒီပฏิပဒါဆိုတဲ့အကျင့်ကိုကျင့်ရမှာဖြစ်တယ်ဒုက္ခနိရောဓဆိုတဲ့ဒုက္ခချုပ်ငြိမ့်ဖို့အတွက် ပฏิပဒါပฏิပဒါဆိုတာသွားနေတာလုပ်နေတာဒီလမ်းစဉ်အတိုင်းလိုက်တာဆောင်ရွက်တာကိုပฏิပဒါလို့ခေါ်တယ်ပမာလို့ပြန်တော့ပฏิပဒါဆိုတာအကျင့်လို့ပြောတယ်ပฏิပစ္စတိဣတိနာတိဣဒါယတိပฏิပဒါဒီတိုင်းသွားနေတာဒီတိုင်းလုံနေတာလမ်းစဉ်လို့ဆိုလို့တယ်ပေါ့ဒီလမ်းကြောင်းအတိုင်းရှောက်သွားတာပฏิပဒါဆိုနော် အဲ့တော့ဒုက္ခနိရောဓကမိနိပฏิပဒါဆိုတာဘာလဲဆိုတော့အဲ့ဒါလည်းမြတ်စွာဘုရားကမဟာသတိပ္ပဏနာသုံးပါးဘေကွန်ထုတ်ပြီးတော့ရှင်းထားတာရှိတယ်ဓမ္မစကြာပါဠိတော်မှာလည်းပဲရှင်းထားတာရှိတယ်အတိပ္ပယ်တော့တူတူပါပဲเนาะတိပ္ပယ်တူတူပဲဒီမှာတော့တချို့ပါဠိလေးတွေကွဲလွဲလာတာရှိတယ် ကတမင်းစာဝိကုအိဒုက္ခနိရောဓကမိနိပฏิဝရာရိယသစ္စာဘေကွန်ထုတ်လိုက်တာအရိယတို့ရဲ့သစ္စာတရားဖြစ်တဲ့ဒုက္ခနိရောဓကမိနိဆိုတဲ့ကျင့်သုံးလိုက်နိုင်ရမယ်လမ်းကပါလေတဲ့ပฏิဝရာဆိုတာသွားရမယ်လမ်းတစ်စုတစ်ခုလုပ်ငန်းတစ်ခုလုပ်တော့မယ်ဆိုရင် လိုက်နာမဲ့ချက်တွေပေါ့နော်လူတွေတာမန်ဘစ်စနက်လုပ်ထားတောင်မှပဲဘာလုပ်ရမလဲဆိုတာရှိတယ်လေဘာလုပ်လို့
လမ်းစဉ်ဆွာရှိတယ်လောကမဲ့အချက်လက်တွေရှိတယ်ထမင်းချက်တာတောင်းပါပဲသူကလည်းသူရှိရတယ်လေထမင်းချက်ရင်ဘာတွေရှိနေရမယ်ဆိုတာအကုန်လုံးရှိရတယ်အလုပ်ပေါင်းပြီးတော့မှလှုပ်ဆွာလှုပ်ထားမယ်ဖြစ်တယ်ပေါ့ဘယ်လှုပ်ဖယ်ဖြစ်ဖြစ်စဉ်ဆွာတစ်ခုရှိတယ်ထမင်းချက်မယ်ဆိုရင်လေမိမွေးရမယ်စံတယ်စံ ထမင်းအိုးစေးရမယ်စမ်းစေးရမယ်ဒါတွေကတော့လမ်းစဉ်ပဲလေထမင်းချက်တာလည်းသူ့လမ်းစဉ်နဲ့သူပဲအဲ့ဒီဟာကိုပဲပြฏิပဒါလို့ခေါ်တယ်လုပ်ငန်းလုပ်တဲ့ဖြစ်စဉ်တစ်ခုပေါ့လုပ်ငန်းလုပ်တဲ့အလုပ်တစ်ခုကာမောင်းရင်တောင်းပါပဲပါကိုအရင်လုပ်တယ်ဆိုတာရှိတာပဲလေနော်ကာမောင်းပြီဆိုရင်စက်ကိုအရင်ဖွင့်လာ အဲ့ဒါတော့အခုဒုက္ခနိရောဓကပိဋိပဋိပဒါဆိုတဲ့လမ်းစဉ်ကိုမြတ်စွာဘုရားကခုနဒုက္ခနိရောဓကိုသွားဖို့အတွက်ဒီလမ်းစဉ်အတိုင်းကျင့်သုံးပါမယ်ဆိုအဲ့တော့မြတ်စွာဘုရားဟောတဲ့တရားတွေကအမှန်တမ်းအကြောင်းနဲ့အကျိုးစီလျော့စွာဟောထားတာဖြစ်တယ်နိဗ္ဗာန်ဆိုတာကိုပါဇက်ကတွေပြောတာမဟုတ်ဘူးနိဗ္ဗာန်ကိုဘယ်လိုသွားရမယ်ဆိုတဲ့ဟာပါ ဖော်ပြထားတာဖြစ်တယ်ဘုရားတိတိကျကျဖော်ပြထားတာဖြစ်တယ်အဲ့တော့မြတ်စွာဘုရားရဲ့ဟောပြောချက်တွေကအမှန်တမ်းတိကျသေးကြတယ်လို့ဆိုလိုတယ်အဲ့တော့ဒုက္ခနိရောဓဂါမိနိပဋိပဒါကိုမေခွန်းထုတ်ပြီးတော့မြတ်စွာဘုရားဘယ်လိုဖြေတုံးဆိုအယမေဝါအရိယအထင်ကြီးကောမကောတဲ့ဒုက္ခချုပ်တဲ့လမ်းစဉ်ဆိုတာဒုက္ခချုပ်ရကိုရောက်ဖို့လမ်းစဉ်ဆိုတာဒုက္ခနိရောဓချုပ် ထုတ်ခချုပ်ဆုံးတဲ့အဆင့်ကိုရောက်ဖို့လမ်းစဉ်ဒုက္ခနိရောဓကိုရောက်စေနိုင်တဲ့လမ်းစဉ်လှုပ်ထုံးဆိုတာပါတယ်ဆိုရင်အချက်ရှိချက်နဲ့အချက်ရှိချက်ပါဝင်တဲ့အရိယမဂ္ဂပဲဖြစ်တယ်ဆိုလို့ရတယ်။အရိယအထင်ကြီးကိုမက်ခေါ်ဒီရှိချက်ဟာအမှန်တမ်းစင်မှန်တယ်။သို့မဟုတ်ဒီရှိချက်ဟာတကယ်ကို ဖြူစင်စေနိုင်တယ်ပေါ့အရိယမေကအဲ့ဒီအရိယမေကကိုအချက်ရှိချက်နဲ့ဖွဲ့စည်းထားတယ်လို့ပြောရှင်မျိုးပါဝင်တဲ့ဖွဲ့စည်းတစ်ခုပဲဒါတစ်ခုတည်းတော့ဘယ်အရာမှမဖြစ်ဘူးအလုံးကဖွဲ့စည်းထားတာကြီးပဲကောနော်ဒီအချက်တွေပြည့်စုံအောင်လို့ဆိုပြီးတေယတိတံထိုအချက်ရှိချက်ဆိုတာပဲရတယ်လို့ဆို သမတ္တိမင်္ဂန်စွာတိမြင်မှုသမတ္တင်္ဂပမင်္ဂန်စွာတွေ့တော်ဆင်ခြင်နိုင်မှုအမှန်သိမှုနဲ့အမှန်စင်စသတ်မှုဟာသိရဲ့ကြည့်တယ်ပေါ့ဒီနှစ်ခုကပထမဆုံးပဲအဲ့ဒါမှဒုက္ခတိရောဓကိုရမယ်လို့ဆိုလို့ဒါဖြင့်အမှန်သိဖို့ အမှန်တွေးဖို့ဆိုတာဒီနှစ်ခုတည်းတဲ့လို့ရင်ရမလားလို့ဆိုမရဘူးအမှန်သိဖို့အမှန်တွေးဖို့အတွက်လိုအပ်ချက်တွေရှိတယ်ပပုခုညီမှုတွေရှိတယ်ဆိုပါစို့မင်းတရားပင်ဆိုင်ခြင်းနဲ့ပါရင်ရှာမလဲတရားစီမျိုးကောင်းကိုရင်ရှာနော်တရားစီတော့ရပြီအခုလည်းပဲသမတ္တိနဲ့သမတ္တင်္ဂပကအဓိကအချက်နှစ်ခုကိုရင်ပြောလိုက်တာ တရားစီကိုရေးပြောလိုက်တာဒါဖြင့်တရားစီရတာနဲ့ပဲအပင်ဖြစ်ပြီလားပဲဖြစ်အောင်မှာနော်ဘာလို့အောင်ပြည့်နေရေးရှာရအောင်ဘယ်နှဆိုင်မယ်ဆိုရပြေးနော်ရှိဒီနှစ်ခုရှာရအောင်မယ်ဒီအဲ့တော့လောကမှာလောကဖြစ်စဉ်နဲ့မြတ်စွာဘုရားဟောတာနဲ့အတူတူပဲလေအလုံးအတူတူပဲမျိုးစေ့တော့ရပြီ မျိုးစေ့ကိုထောက်ကူပြုပေးမယ်ပင်ဆိုင်လို့ရမယ်မြေနဲ့ရေဆိုအဲ့တော့မျိုးစေ့ဆိုတာ producing cost စနကအကြောင်းလို့ခေါ်တယ် producing cost produce လို့တာသူကနေပြီးတော့အမြင့်နဲ့အပင်ထုံးမှာအဲ့တော့အမြင့်နဲ့အပင်ကိုထုံးမဲ့မျိုးစေ့တော့ရပြီဒါပေမဲ့ဘာလို့သေးတော့ဆို supporting cost ဆိုတဲ့ဥပဒ္ဓမကအကြောင်းလို့သေးတယ်producing နဲ့supporting အမြဲတမ်းတွဲနေတာနော်အမြဲတမ်းတွဲနေတာတခုတည်းလုပ်လို့မရဘူးထုံးမဲ့
ထုတ်လို့တဲ့အကြောင်းကတခုပန်ပိုးပေးတဲ့အကြောင်းတရားကတခုနောက်ခုရှိရမျက်စိတောင်းပါပဲသူကြည့်နေကြည့်လို့မရဘူးမောင်းနေလို့ရှင်အလင်းလို့အသေးတယ်အလင်းရဲ့အကူကြီးလို့အသေးတယ်လीအလင်းရောက်မရှိမမြအောင်မလားညမောင်းနေပြီဆိုရင်ဒါကြောင့်မလို့ဓာမီလေးဆောင်ထားတယ်တော့မဟုတ်အလင်းရောက်ခုခေတ်တော့ဓာမီမဆောင်တော့ဘူးတယ်လီဖုန်းဖွင့်လိုက်တာနဲ့အလင်းရောက်အဲ့လိုပေါ့ အမောင်းနေမှာဆိုရင်မြင်မှုအတွက်အလင်းလိုအနေဖြင့်ပေါ့အဲ့တော့တို့ပဲเนาะတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပဖြစ်ဖို့ရအတွက်စပ္ပုတ္တံကွန်ဒီရှင်းစပ္ပုတ္တံကောစ်လိုအပ်တယ်အဲ့ဒါတွေကဘာတွေတော့ဆိုရင်တမ္မဝါစာတမ္မကမ္မတာတမ္မအာစီဝဒါကတခုအခြေခံ၃ခုတိလ အမဝါယမတမတတိတမတမာတိအဲ့ဒီ၃ခုကတမာတိအဲ့တော့တမတိဋ္ဌိနဲ့တမသင်္ကပ္ပဖြစ်ဖို့ရအတွက်ကိုကျင့်တိကိုကျင့်တရားအကျင့်တိလကောင်းမှုရကအမဝါစာတမကမ္မနာတမအာဇီဝရှိရမယ်ဒါဖောင်ဒေးရှင်းပဲသူရှိမှာတမဝါယမတမတတိတမတမာတိဆိုတဲ့စိတ်တည်ငြိမ်မှုရမှာဖြစ်တယ် ကိုကျင့်တိလံဆိုတာအနုဆင့်ဖြစ်ဖို့လိုရတယ်အပြစ်ကင်းတယ်ဟက်ပီနက်ဆိုအနုဆင့်ကိုတမဝဆသမံကမ္မန္တတမအာဇီဝကဖြစ်စေတာအဲ့ဒါဖြစ်လာပြီဆိုတော့မှစိတ်တည်ငြိမ်မှုဆိုတဲ့တမဝရမတမတတိတမတပါတိဆိုတဲ့၃ခုဖြစ်မှာအဲ့တော့မြတ်စွာဘုရားကဒေါင်းစီအောင်ကိုခေါ်ထားတာเนาะကိုထုတော်ရမှာတခုတည်းမဟုတ်လို့အချက်ကရှိခု အဲ့ဒီရှိခုတယ်မှာမင်းကပါတော့တမတိဋ္ဌိနဲ့တမသင်္ကပ္ပ။နော်။အဲ့ဒါဖြစ်ပေါ်ရအတွက်စပ္ပုတ္တံကိုနှစ်ချက်ပါတော့။တမဝါစာတမကမ္မန္တတမအာဇီဝ။သူကတခါစပ္ပုတ္တံလုံလိုက်တဲ့အခါတမဝါယမတမတတိတမသမာဓိဆို။ဆိုလိုတာကသီလတမာဓိပညာပဲ။သီလကိုအခြေခံတဲ့တမာဓိဖြစ်အောင်လုပ်တယ်ပြီးတော့ပညာဖြစ်အောင်လုပ်တယ်။ အမေကရှိပါစွာတိလာသမားတွေပြင်ညာဒါပြင်မြတ်စွာဘုရားကဘာဖြစ်လို့တိလာကစမပြောဘဲနဲ့ပညာစာပြောလို့ဆိုတော့အဓိကပညာလေးအဲ့တော့စဉ်းစားကြည့်လိုက်ပေါ့တရားပင်ဆိုင်မဲ့ဆိုရင်မြေရင်ရှာမှလားတရားစီရင်ရှာမှလားကိုယ့်ကိုစဉ်းစားကြည့်လိုက်ပေါ့ဘယ်ဟာအဓိကကြတာတော့ဘယ်ဟာအဓိကကြတော့ရှာမှာပဲလေအဲ့ဒါ ဒါမို့ပမာသကားမှရှိတယ်မို့လားရုပ်မရခင်အတ္တမရသည်ရှာတယ်ဆိုရုပ်မမရသည်ပဲနဲ့တမရသည်ကဘလို့လို့သုံးဝင်မှာတော့ရုပ်မရခင်အတ္တမရသည်ခါတယ်တော့ယုံရှာပြီးမှတမရသည်ရှာမှာခုလေအမတိဋ္ဌိတမသင်္ကပ္ပမခုရပြီးပြီဆိုမှဉာဏ်ရဲ့အကြောင်းအရာလေးကိုရှာတယ်ဟောအဲ့တော့အမဓမ္မစနစ်ကြတယ် ကိုချင်းကြည့်တတ်တယ်လို့မြတ်စွာဘုရားရဲ့ဆုံးမတွေကစနစ်ကြတယ်ဆိုအဲ့တော့ထုတ်ကဏီရောဓကမိနီပဋိပဒါကကျေဝွန်နဲ့ကျေဝွန်ဒီအတွက်ကြောင့်နောက်ရကျမဆက်ပြီးတော့ဒါကိုပြောမယ်ခဏီတော့ဒုက္ခဏီရောဓအကြောင်းကိုနိဗ္ဗာန်ဆိုတာကိုသဘောပေါက်အောင်ရှင်းပြပြီးပြီအဲ့ဒီနိဗ္ဗာန်ဆိုတာသွားဖို့ရအတွက်ခြင်းစဉ်ကတော့ဟောဒီမဂ္ဂင်18ပါးပဲရှစ် အင်္ဂါ၈ချက်နဲ့ဖွင့်ဆိုတာလေအဲ့ဒီအင်္ဂါ၈ချက်ကလည်းတစ်ခုနဲ့တစ်ခုဆက်သွယ်ပြီးတော့နေတဲ့ဆိုတာကိုမြတ်စွာဘုရားအတိပ္ပယ်ဖွင့်ဆိုတဲ့အတိုင်းရှင်းလင်းဖော်ပြပါဖြစ်တယ်တရားချက်ကသူတော်စေပရိသတ်ပေါင်းတို့မြတ်ဗုဒ္ဓရဲ့အဋ္ဌကဆုံးမချက်ဖြစ်တယ်သစ္စာ၄ပါးမေကနံထင်ကြီးကိုတစ်ထောလမ်းစဉ်နေတဲ့မှာအကောင်းဆုံးကတော့အင်္ဂါ၈ချက်ပါတဲ့ ဘက်ကလမ်းစဉ်ဟာအကောင်းဆုံးလမ်းစဉ်ဖြစ်တယ်လို့ဆိုတဲ့အဲ့ဒီအကောင်းဆုံးလမ်းစဉ်အကြောင်းကိုသိရှိအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းရှိသက်ချာရအရှင်ဖေရဖေရတပည့်တော်တို့သည် ဓမ္မအတိညာရှာရှိမှသာလင်
nai ban chan da go nyamaw pyu nai ba do cha dhamma ati nyam ya si se yan si tan ja le ye dhamma ta pe chin yin chin ba pyu lo cha yue abada dana dhamma dana daya lu ro go ပေးလူကြပါကုန်၏တရားတော်မြတ်ကိုရှုသိလေးမြတ်စွာမမတ်သာသာအာယုံထားလေအာကြကြပါကုန်၏တရားတော်မြတ်ကိုတတ္တပဝုထုအစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလုပ်ကြရသောအထုပ်ပြုလုပ်ကြရသောဤကောင်းမှုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေသတည်းဤကောင်းမှု၏ဖို့ပါကကိုအမိအဖာအဖို့ဖွာဆွေမျိုးညာတိတို့အားကုသိုလ်အများဝေငါပါကုန်၏သဒ္ဒနာရောသောဏလောကသောဏတို့အားကုသိုလ်အများဝေငါပါကုန်၏သုံးသက်တဘုံကျင့်ဤကုန်သောလုံးစုံများစွာတတ္တဝါတို့သည်ကုသိုလ်အများကိုသိရကြကုန်သည့်ဖြစ်၏ကိုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းအာရုံချမ်းသာသမျှအမြအမြ